အခုတင်မဲ့သင်ခန်းစာကတော့မင်္ဂလာဝတ်စုံလဲတဲ့အခါမှာမြန်မာလိုဝတ်စုံလဲမှာဖြစ်ပါတယ်။ဒါကြောင့်မလို့အရင်ဦးဆုံးဝတ်စုံပုံလေးကိုဖွင့်ထားပေးပါ။ဒီသင်ခန်းစာအတွက်ကိုလည်း lesson 08ထဲမှာပဲထည့်ပေးထားပါတယ်။ကွန်ပျူတာထဲက DVD ချက်ထဲမှာရှိနေတဲ့ lesson 08 folder လေးကိုဖွင့်ပေးပါမယ်။ wearing folder လေးကိုဖွင့်ပေးပါမယ်။မြန်မာလိုဝတ်စုံလေးကိုတစ်ချက်နှိပ်ပါမယ်။ open ကိုနှိပ်ပါမယ်။ဒီပုံကိုလည်း sample ကိုပြတ်သွားမှာဆိုတဲ့အတွက်ကြောင့်မလို့ဒီ image လေးကိုနောက်တစ်ခုထပ်ပြီး copy ပွားထားပါမယ်။ image ထဲမှာရှိနေတဲ့ duplicate နဲ့ပွားထားပါမယ်။ဒီပုံကိုတော့82 size ပြင်ပြမှာဖြစ်ပါတယ်။ဒါကြောင့်မလို့ AS မှာ82ကိုရိုက်ထည့်ပေးပါမယ်။ OK ကိုနှိပ်ပါမယ်။ဒီပုံမှာဆိုလို့ရှိရင်တော့အခုယူမှာက82ဆိုတဲ့ file name လေးကိုယူမှာဖြစ်ပါတယ်။ဒါကြောင့်မလို့ပထမမူရင်းပုံလေးကိုပိတ်လိုက်ပါမယ်။ဒီမှာ close ကိုနှိပ်ပေးပါ။ဒီပုံကို82 size ယူမှာဖြစ်တဲ့အတွက်ကြောင့်မလို့အရင်ဦးဆုံး2ပေါက်မှာရှိနေတဲ့ crop tool လေးကိုယူပေးပါ width မှာတော့8ကိုယူပေးပါ height မှာတော့12ကိုယူပေးပါဖြစ်ပါတယ်ဒီကတော့ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မလို့ resolution မှာ300ယူပေးရမှာဖြစ်ပါတယ်လိုချင်တဲ့အရွယ်အစားတွေယူပြီးပြီဆိုရင်တော့ crop ကို mouse နဲ့ဖိဆွဲလိုက်ပါခြေထောက်ရဲ့အောက်မှာအကွာဝေးအနည်းငယ်ထားပါမယ်သူ့ရဲ့အပေါ်မှာတော့ပို့ပြီးတော့အကွာဝေးများများဆဆလေးထားပါမယ်သူတို့သမီးခေါင်းအနေထားရှိပါမယ်သူ့ရဲ့အပေါ်မှာမှထပ်ပြီးတော့အပိုသားခြံတာရှိပါမယ်ဒါကြောင့်မလို့သူ့ရဲ့အပေါ်ကိုပို့ပြီးတော့များများဆဆလေးထားပေးမှာဖြစ်ပါတယ်လိုအပ်တဲ့ area ရပြီဆိုရင်တော့အမှန်ချက်လိုက်ပါဒီပုံမှာလည်းသူတို့သမီးနဲ့သူတို့သားကိုပထမသင်ခန်းစာမှာတင်ထားခဲ့တဲ့ boy နဲ့ girl 1ဆိုတဲ့ file ကိုပဲပြန်ပြီးယူမှာဖြစ်ပါတယ် file ထဲမှာရှိနေတဲ့ open ကိုနှိပ်လိုက်ပါမယ်မိမိတင်ထားတဲ့အခန်းကိုပြန်ပြီးရွေးရမှာဖြစ်ပါတယ်အရှိကသင်ခန်းစာမှာတော့ desktop ပေါ်က test ဆိုတဲ့ folder ထဲမှာတင်ပြီးထားတာဖြစ်ပါတယ်။ boy ကိုတစ်ချက်နှိပ်လိုက်ပါမယ် open ကိုနှိပ်ပါမယ်ပုံတစ်ခုကိုမြင်ရတဲ့အနေထားရအောင်ရွှေ့ပါမယ်မူတူကိုယူပါမယ် mouse ကိုဖိပြီးတော့အပြင်ကိုဆွဲထုတ်လိုက်ပါသူတို့သားကောင်းလေးကိုဖိပြီးတော့ဒီပုံထဲကိုဆွဲထည့်ရမှာဖြစ်ပါတယ်လိုချင်တဲ့နေရာကိုရောက်သွားပြီဆိုရင်တော့ဒီ file လေးကိုပိတ်ပေးရမှာဖြစ်ပါတယ်အခုဒီမှာရှိနေတဲ့ခေါင်းရယ်ခန္ဓာကိုယ်ရယ်ကိုလာပြီးတော့ချိန်မှာဖြစ်ပါတယ်ဒါကြောင့်မလို့ခေါင်းလေးရာလေးကိုတစ်ချက်နှိပ်ပါသူ့ရဲ့အသေးကြီးကိုလိုချင်တယ်ဆိုရင်တော့ edit မှာရှိနေတဲ့ free transform ကိုနှိပ်ပါမယ် keyboard ကနေ aura 8ကိုဖိပြီးတော့ down လေးတောင်းကနေပြီးတော့အသေးကြီးယူမှာဖြစ်ပါတယ်ခန္ဓာကိုယ်နဲ့ခေါင်းနဲ့ကိုလိုက်ပြီးတော့ချိန်ကြည့်ပါမယ်ရွယ်စားတူညီလောက်ပြီဆိုရင်တော့အမှန်ချစ်ပါလူလေယာကိုအဝတ်စားရဲ့လေယာအောက်ကိုရောက်အောင်လို့ရွှေ့ပေးမှာဖြစ်ပါတယ်လေပင်ကြီးကိုအရင်လည်းပုမထားပါနဲ့အပေါ်ကိုနည်းနည်းလေးတင်ပေးမှာဖြစ်ပါတယ်ခန္ဓာကိုယ်နဲ့ခေါင်းနဲ့ကိုလိုက်ပြီးတော့အရွယ်စားလိုက်ညှိပါမယ်အော်ရာ8ကိုဖိထားပြီးတော့အကျဉ်းကျယ်လုပ်ပါမယ်အမှန်ချစ်ပေးပါလေဘင်းနေရာတွေကိုလိုက်ကြည့်တဲ့အခါမှာဒီမှာအမဲလိုင်းတွေ့ပါတယ်ဒါဘယ်လေယာလဲဆိုတာကိုအရင်ဦးဆုံးစစ်ပါမယ်ဒါဆိုရင်တော့အဝတ်စားလေယာဖြစ်တဲ့အတွက်ကြောင့်မလို့အဝတ်စားလေယာကိုပန်တူးနဲ့လှီးပါမယ်အပြင်ကိုဝိုက်ပေးလိုက်ပါ control R နဲ့ selection ပေးပါမယ် select ထဲမှာရှိနေတဲ့ modify နဲ့က feather မှာ feather ကို2လောက်ထားပါမယ်အဝတ်စားလေယာကိုတော့ delete နဲ့ဖြောက်မှာဖြစ်ပါတယ် selection ဖြောက်ဖို့အတွက် control D ကိုနှိပ်ပေးပါပထမသင်ခန်းစာအတိုင်းပဲအဝတ်စားမှာရှိနေတဲ့အသားအရောင်ရဲ့မျက်နှာမှာရှိနေတဲ့အသားအရောင်ကိုပြင်ပေးရမှာဖြစ်ပါတယ်အဲ့တော့2ပေါက်မှာရှိနေတဲ့ quick selection 2ကိုယူပါမယ်အသားအရောင်ကို selection လုပ်ပေးပါဒီမှာတော့6ထောက်ပါတဲ့အတွက်ကြောင့်မလို့6ထောက်တွေကိုပါ selection လုပ်ပေးရမှာဖြစ်ပါတယ်ဒီမှာ minus ဖြစ်နေမရပါဘူး plus ကိုရွေးပေးပါ keyboard ကနေ8ကိုဖိပြီးတော့ဆွဲမယ်ဆိုလည်းရပါတယ် selection ပေးပြီးတော့အရောင်ချိန်တဲ့အခါမှာအမြဲတမ်း feather ပေးဖို့မမေ့ပါနဲ့ modify နဲ့မှာရှိနေတဲ့ feather မှာအနည်းဆုံး5လောက်ထားရမှာဖြစ်ပါတယ် OK ပေးလိုက်ပါမယ်အလင်းမောင်ချိန်မယ်ဆိုရင်တော့ control L ကိုနှိပ်ပြီးတော့အလင်းမောင်ချိန်လို့ရပါတယ်ကာလာချိန်မယ်ဆိုလို့ရှိရင်တော့ control B နဲ့ကာလာချိန်လို့ရပါတယ် OK ကိုနှိပ်ပါမယ်ဒါဆိုလို့ရှိရင်တော့ဒီအဝတ်စားမှာရှိနေတဲ့အသားအရောင်ကလှသွားပါပြီ selection ဖြောက်မယ်ဆိုရင်တော့ control D ကိုနှိပ်ပါမယ်ဒီလက်ရဲ့အသားအရောင်နဲ့ညီအောင်လို့သတို့သားရဲ့မျက်နှာအသားအရောင်ကိုလည်းလိုက်ညှိပါမယ်သတို့သားကောင်းကိုတစ်ချက်နှိပ်ပေးပါ
control B ကိုနှိပ်ပါမယ်အသားရောင်ကိုတူညီအောင်လိုက်ပြီးတော့ညှိရမှာဖြစ်ပါတယ်အသားရောင်မတူညီဘူးဆိုလို့ရှိရင်တော့ပုံကပြင်ထားတာတွေကတိတာနေမှာဖြစ်ပါတယ် OK ကိုနှိပ်ပါမယ်သတို့သားကိုပြင်ပြီးသွားပြီဆိုရင်တော့သတို့သမီးဖိုရာလေးကိုဖွင့်ပေးရမှာဖြစ်ပါတယ်သတို့သမီးဖိုင်ကိုဖွင့်ပေးပါမယ်ဒီသင်ခန်းစာကိုလည်းအရှိကသင်ခန်းစာမှာတင်ထားတယ်ဂဲ01ဆိုတဲ့ဟာလေးနဲ့သတို့သမီးကောင်းယူမှာဖြစ်ပါတယ်ဂဲ1ကိုဖွင့်ပါမယ်ဒီမှာလည်းပုံတစ်ခုကိုမြင်ရတဲ့အနေထားရအောင်လို့ mouse ကိုဖိပြီးတော့အပြင်ကိုဆွဲထုတ်လိုက်ပါသတို့သမီးကောင်းကိုဖိပြီးတော့ပုံထဲကိုဆွဲထည့်ပါမယ်လိုရတဲ့နေရာကိုရောက်ပြီဆိုရင်တော့ဒီ file ကိုပိတ်လိုက်ပါယောက်ျားလေးခေါင်းကိုတော့အင်ကြီးရဲ့လေယာအောက်မှာထားပြီးတော့သတို့သမီးရဲ့ခေါင်းကိုတော့အင်ကြီးရဲ့လေယာအပေါ်မှာထားရမှာဖြစ်ပါတယ်သတို့သမီးခေါင်းကိုအသေးကြီးလုပ်ချင်တယ်ဆိုရင် keyboard ကနေ control T ကိုနှိပ်ပါ keyboard ကနေ aura shift ကိုဖိပြီးတော့ဒေါင်လေးတောင်းကနေပြီးတော့အကျဉ်းကျယ်လုပ်ပေးရမှာဖြစ်ပါတယ်သေးကြည့်ပါမယ်ခေါင်းကကြီးနေသေးတယ်ဆိုရင်ထပ်ပြီးတော့ချုပ်ပါမယ်အမှန်ချစ်ပါမယ်မျက်နှာမှာရှိနေတဲ့အသားရောင်နဲ့အိမ်မှာရှိနေတဲ့အသားရောင်ကိုလိုက်ချိန်ပါမယ်အလင်းမောင်ကိုချိန်မယ်ဆိုရင်တော့ control N နဲ့ချိန်ရမှာဖြစ်ပါတယ်ကာလာကိုချိန်မယ်ဆိုရင်တော့ control B နဲ့ချိန်ပေးပါโอเคကိုနှိပ်ပါမယ်အခုဒီမှာ level layer က delete နဲ့ဖြည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ eraser နဲ့ဖြည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ပြန်ခေါ်လို့ရအောင်လို့ layer ပွားထားပါမယ် layer 2ကိုတစ်ချက်နှိပ်ပါ keyboard ကနေ control J ကိုနှိပ်ပါမယ်ဒီနှစ်ခုကို select ပေးပါမယ် control ကိုဖိပြီးနောက်ထပ် layer တစ်ခုကိုတစ်ချက်နှိပ်ပါ link ကိုနှိပ်ပါအပေါ်တစ်ခုကိုမျက်စိမိတ်ပါအောက်က layer ကိုတစ်ချက်ပြန်နှိပ်ပေးပါ eraser 2ကိုသုံးပါမယ် eraser 2ကိုသုံးတဲ့အခါမှာအနားသားဝါးပြီးတော့ဝိုင်းနေတဲ့ပုံလေးကိုယူပါမယ် mood မှာတော့ brush ကိုယူပါမယ် overstream မှာ50 flow မှာလည်း50လောက်ပဲထားပါမယ်လိုအပ်တာတွေပြင်ပြီးသွားပြီဆိုရင်တော့ဒီ level လေးကိုဖြတ်ပေးရမှာဖြစ်ပါတယ်အသားအရောင်တွေကိုတူညီအောင်လို့ lighting ချိန်ထားမှသာဒီလိုဖြတ်တဲ့အခါမှာအပေါ် level နဲ့အောက် level ကရောသွားမှာဖြစ်ပါတယ်level နှစ်ခုကိုရောတဲ့နေရာမှာတော့ overstream ကိုအနည်းငယ်ထပ်ပြီးတော့ short ချပေးပြီးတော့ဒီမှာရောပေးလိုက်ရမှာဖြစ်ပါတယ်အခုဆိုရင်တော့သတို့သမီးဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့အပေါ်မှာခေါင်းစတုံးကိုတင်ပါမယ်စတုံးဖိုင်လေးကိုဖွင့်ပေးပါဖိုင်ထဲမှာရှိနေတဲ့ open ထဲမှာပဲ DVD ချက်ထဲမှာရှိနေတဲ့ layer 08 folder ထဲမှာ hair ဆိုပြီးတော့ထည့်ပေးထားပါတယ် hair folder လေးကိုဖွင့်လိုက်ပါသူနဲ့တင်တော်မဲ့စတုံးတစ်ခုကိုယူပါမယ် open ကိုနှိပ်ပါမယ်မြင်ရတဲ့အနေထားရအောင်လို့ move tool လေးနဲ့အပြင်ကိုဆွဲထုတ်လိုက်ပါ mouse နဲ့အလဲကနေဖိပြီးတော့ပုံထဲကိုဆွဲထည့်လိုက်ပါရောက်သွားပြီဆိုရင်တော့ဒီ file လေးကိုပိတ်လိုက်ပါစတုံးရဲ့အသေးကြီးကိုလုပ်ဖို့အတွက် keyboard ကနေ control T ကိုနှိပ်ပါမယ် aura shift ကိုဖိထားပြီးတော့အသေးကြီးယူမှာဖြစ်ပါတယ်စတုံးနဲ့ခေါင်းနဲ့ကိုလိုက်ပြီးတော့အသေးကြီးချိန်ပေးပါရပြီဆိုရင်တော့အမှန်ချစ်ပေးပါမယ်ဒီအနားသက်တွေကအခုဆိုရင်အရင်ကြီးတိတာနေပါတယ်ဒါကြောင့်မလို့ eraser 2ကိုယူပါမယ် overstream မှာ30 flow မှာ53လောက်ထားပြီးတော့ဒီနားတွေကိုလိုက်ပြီးတော့ဖြတ်ပေးပါအပေါ်မှာရှိနေတဲ့သပင်သားနဲ့အောက်မှာရှိနေတဲ့သပင်သားကိုရောပေးလိုက်တာဖြစ်ပါတယ်သပင်လေးကိုအောက်ချတဲ့နဲ့ဆိုရင်မူတူလေးကိုယူပြီးတော့ဒေါင်းဝဲတို့နဲ့ချပေးမှာဖြစ်ပါတယ်ထပ်ပြီးတော့ကြီးကြည့်ရင်တော့ control T ကိုနှိပ်ပြီးတော့ဒီဒေါင်းတွေကနေရှစ်ကိုဖိပြီးတော့ကြီးပေးပါဇာတူကြီးကျင်နေဆိုရင်တော့ aura ရှစ်ကိုဖိပြီးတော့ကြီးပေးရမှာဖြစ်ပါတယ် eraser 2လေးနဲ့ဒီအနားသက်တွေကိုလိုက်ပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီမှာစတုံးတက်ပြီးသွားပါပြီအားလုံးပြီးသွားလို့နောက်ခံထည့်တော့မယ်ဆိုရင်တော့ဒီမှာမျက်စိဖွင့်ထားတဲ့ layer တွေအားလုံးကိုပေါင်းပါမယ် layer ထဲမှာရှိနေတဲ့
mass visible ကိုနှိပ်ပါမယ်ဖိုင်ထဲမှာရှိနေတဲ့ open နဲ့ background ကိုဖွင့်မှာဖြစ်ပါတယ်ဒီသင်ခန်းစာအတွက်ကိုတော့ DVD ထဲမှာရှိနေတဲ့ lesson 03 folder ထဲမှာ background ထည့်ပေးထားပါတယ်ဘေဂျီဖိုင်လေးကိုဖွင့်လိုက်ပါသူနဲ့တင်တော်မဲ့ background တစ်ခုကိုရွေးပါမယ် open ကိုနှိပ်ပါမယ်မူတူနဲ့ပုံနှစ်ခုမြင်ရအောင်ဖိပြီးတော့ရွှေ့လိုက်ပါ background ဖောင်လေးကိုဖိပြီးတော့လူပုံထဲကိုဆွဲထည့်မှာဖြစ်ပါတယ်ပိတ်ပါမယ် background ကိုအသေးကြီးလုပ်ဖို့အတွက် keyboard မှာ Ctrl T ကိုနှိပ်ပါ Aura 8ကိုဖိပြီးတော့ဆွဲပြီးတော့ချဲ့ပေးပါမယ်အမှန်ချစ်လိုက်ပါ background ဖြစ်တဲ့အတွက်ကြောင့်မလို့ layer တွေအားလုံးရဲ့အောက်ဆုံးကိုရွှေ့ပေးလိုက်ပါမယ် Aura 8ကိုဖိပေးပါအရေးချမယ်ဆိုရင်တော့ layer အသစ်တစ်ခုကိုယူပါမယ် layer box ကနေပြီးတော့ new layer ကိုတစ်ချက်နှိပ်လိုက်ပါ brush ကိုယူပါမယ် foreground color မှာအနက်ဖြစ်နေရပါမယ်အနားသားဝါးပြီးတော့ဝိုင်းနေတဲ့ brush ပုံစံလေးကိုရွေးပေးပါသူ့ရဲ့ခြေထောက်အနောက်နားလေးမှာ mouse နဲ့ဖိဆွဲပေးပါသူ့ကိုလူပုံရဲ့ layer အောက်ကို mouse နဲ့ဖိပြီးတော့ရွှေ့ပေးရမှာဖြစ်ပါတယ် overstray ကိုလျှော့ချပေးပါနောက်ခံရောင်လေးကိုပို့ပြီးတော့တောက်ချင်တယ်ဆိုလို့ရှိရင်အနောက် layer လေးကိုတစ်ချက်ပေးပါ lighting ချိန်ဖို့အတွက် Ctrl L ကိုနှိပ်ပါမယ် OK ကိုနှိပ်ပါမယ်ဒါဆိုလို့ရှိရင်တော့မြန်မာသူတို့သမီးဝတ်စုံထည့်လို့ပြီးသွားပါပြီ